ပါရှင်2019ခုနှစ်ဇူလိုင်လ27ရက်မြန်မာတက္ကရီ1389ခုဝါဆိုလပြည့်ကျော်23ရက်တောက်ကြာနေ့အတွက်လွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေထိုက်ရိုက်ထုတ်လွှင့်နေပါပြီ။ကျွန်မကခင်ခင်ဤပါရှင်။ကျွန်မမတင်သေးပါပါရှင်။ဒီနေ့သတင်းတွေထဲမှာတော့ဆက်သွယ်ရေးဥပဒေပုံမှန်66ခါကြီးနဲ့ဖန်ဆီးခံထားရတဲ့ The Voice Editor ချုပ်ဦးကျော်မင်းဆွေနဲ့တယောဇာရေးသားသူဗြိတိရှကိုကိုမောင်တို့ကိုတက်မတော်ကသတင်းမီဒီယာဥပဒေ25ခါနဲ့ထပ်ပြီးတရားစွဲဆိုလိုက်တဲ့သတင်းအမျိုးဘာသာသာသနာဆောက်ရှောက်ရေးအဖွဲ့မဘာသာဆိုင်ဘုတ်တွေဖြုတ်သိမ်းရေးအတွက်ညှိနှိုင်းဆောင်ရွက်ဖို့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနကကရင်ပြည်နယ်အစိုးရအဖွဲ့ကိုညွှန်ကြားလိုက်တဲ့ဆွေသတင်းတွေအပါအဝင်တာစီမျိုးနယ်မှာဖမ်းဆီးရမိတဲ့မောင်းပြတ်တနတ်တွေနဲ့ဆက်ဆက်ပြီးကြားပြည်နယ်မှာလက်နက်ခဲယမ်းတွေထပ်ပြီးတော့ဖမ်းဆီးမိတဲ့ဆွေသတင်းတွေနဲ့အတူတခြားစိတ်ဝင်စားစရာသတင်းတွေကိုလည်းထုတ်လွှင့်ပေးမှာပါရှင်။ဟုတ်ကဲ့ပါမသိရင်သတင်းတွေပြီးထုတ်လွှင့်မဲ့အစီအစဉ်တစ်ခုထဲမှာတော့လုံးဦးစောအမှုမှလို့ပေါ့အင်းစင်ထောင်းနဲ့မှာပဲအဆောင်တစ်ဆောင်ကိုဟာလာယူလျာရုံးပြင်းနဲ့ဓာပြီးတော့စစ်လိုက်မယ်ဆိုရင်တရားခံထုတ်ရတဲ့အချိန်ကလာတရားခံပြန်ပို့ရတဲ့အချိန်စတာကြီးယုံနေသွားမယ်ရှင့်နေဥကိုနီကိုတနက်နဲ့လှုပ်ကြံတက်ဖြတ်ခဲ့တဲ့ကြည်လင်းကိုဖက်စီယာမှာပါဝင်ခဲ့တဲ့ရန်ကုန်လေစိတ်ကအငှားရင်ပေါင်းတွေကိုတရားရုံးမှာစစ်ဆေးတဲ့အကြောင်းဒီနေ့ပြဖို့ချက်ထဲမှာအပြည့်အစုံကြားကြရမှာပါဒါပြင်မွန်ပြည်နယ်ကမော်လမြိုင်ပြည်လက်မြေစက်ရုံမှာကြောင်မီးသွေးလောင်စာတုံးဆွဲနေတာကိုဒေသခံ3000ကျော်ကကန့်ကွက်ဆန္ဒပြတဲ့အကြောင်းနောက်ရှမ်းပြည်ညီညွတ်ရေးကော်မတီ CSSU စီဝေးကိုထိုင်းဆိုရကတစ်ဆင့်မြန်မာဘက်ကပိတ်ပင်ခဲ့တာနဲ့ပတ်သက်လို့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS ကသတင်းစာရှင်းလင်းတဲ့အကြောင်းစတဲ့သတင်းပြဖို့ချက်တွေနဲ့အတူစိတ်ဝင်စားစရာအစီအစဉ်တွေကိုထုတ်လွှင့်ပေးသွားမှာပါအခုပထမဆုံးဒီနေ့တွေ့ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်ကျောင်းစုသစ္စာတယောဇာဖော်ပြမိတဲ့အတွက်ဆက်သွယ်ရေးဥပဒေပုံမှန်66ခါကြီးနဲ့တရားစွဲဆိုခံထားရတဲ့ The Voice Editor ချုပ်ဦးကျော်မင်းဆွေနဲ့အမှုမသက်ဆိုင်ဘူးဆိုပြီးတော့တရားသေးလွှတ်ခဲ့တဲ့ဆောင်းမရှင်ဗြိတိရှကိုကိုမောင်တို့ကိုတက်မတော်ကသတင်းမီဒီယာဥပဒေပုံမှန်25ခါနဲ့ထပ်ပြီးတရားစွဲဆိုလိုက်ပါတယ်။ဗဟန်းမြို့နယ်တရားရုံးမှာဦးကျော်မင်းဆွေကိုဒီကနေ့ရုံးထုတ်ရမှာအခုလိုသိခဲ့ရတာဖြစ်တယ်လို့တရားရုံးကိုတွားရောက်ခဲ့တဲ့ဗြိတိရှကိုကိုမောင်ကပြောပါတယ်ရှင်။ဆိုရတာဆိုတာပြည့်တယ်။တမန်ပါတော့ကျွန်တော်လည်းမရောက်သေးဘူး။ဒီကျွန်တော်မီဒီယာသမားတွေဖိုင်ဆရာတွေပေါ့ဒီ channel တွေကိုဆွဲရည်ဒီ25ခါဝေးနေလို့မီဒီယာပုံမှန်ရှိပြီလားဖြစ်တယ်ဆိုမီဒီယာပုံမှန်နဲ့ပဲဆွဲစီခြင်းနဲ့ဒါနဲ့ဆွဲရတဲ့ကျွန်တော်ဘာမှမပြောလို့ဘူးဒါပေမဲ့66ခါကြီးလို့မျိုးဒီမိုကရေစီမစံတဲ့ဥပဒေနဲ့ဆွဲတာကိုတော့ကျွန်တော်အနေနဲ့လက်မခံပါဘူးရှုံးချပါတယ်သတင်းမီဒီယာဥပဒေနဲ့ထပ်ပြီးတရားစွဲဆိုခံရတဲ့အမှုအတွက်ဗြိတိရှကိုကိုမောင်ကအာမခံရှောက်ထားခဲ့ရမှာတရားရုံးကအာမခံပေးလိုက်ပါတယ်ပုံမှန်66ခါကြီးနဲ့တရားစွဲဆိုခံထားရတဲ့ဦးကျော်မင်းဆွေကတော့အခုထပ်ပြီးတော့ဆွဲဆိုတဲ့အမှုအတွက်အမကံမလျှောက်ခဲ့ဘူးလို့ The Voice သတင်းစာရဲ့ဥပဒေအကြံပေးဦးခင်မောင်မြင့်ကပြောပါရယ်သတင်းမီဒီယာဥပဒေပုံမှန်25ခါခွေဟာလူတဦးတယောက်ကိုအသေးဖြတ်စေမှုအတွက်ဆွဲဆိုတဲ့ပုံမှန်ဖြစ်ပြီးတော့ပြည်မှုကျူးလွန်ကြောင်းထင်ရှားရင်ငွေတန်3သိန်းကနေ10သိန်းအထိပေးဆောင်ရမှာဖြစ်ပါတယ်ဒီကနေ့ရုံးချိန်မှာပုံမှန်66ခါကြီးနဲ့တရားစွဲဆိုထားတဲ့အမှုအတွက်ဦးကျော်မင်းဆွေရဲ့အမကံလျှောက်ထားချက်ကိုတရားရုံးက၈ချိန်မြောက်ပယ်ချလိုက်ပါတယ်ဦးကျော်မင်းဆွေအပေါ်မှာ66ကားကြီးနဲ့ဆွဲဆိုထားတဲ့အမှုကိုပယ်ဖြတ်ပေးဖို့ဇူလိုင်လ23ရက်နေ့ကျရင်ရန်ကုန်တိုင်းတရားလွှတ်တော်မှာထပ်ပြီးလျှောက်ထားမယ်လို့လည်းသိရပါတယ်ရှင်။အမျိုးဘာသာသာသနာဆောက်ရှောက်ရေးအဖွဲ့မဘာသာဆိုင်ဘုတ်တွေဖြုတ်သိမ်းရေးအတွက်ညှိနှိုင်းဆောင်ရွက်ဖို့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနကကရင်ပြည်နယ်ဆိုရအဖွဲ့ကိုညွှန်ကြားထားတယ်လို့သိရပါတယ်။ဖအံမျိုးကတရတော်ကျောင်းလိုက်မှာစိုက်ထူထားတဲ့မဘာသာဆိုင်ဘုတ်ကိုကာယကံရှင်တွေဘက်ကဖြုတ်သိမ်းမဲ့အချိန်ကိုစောင့်ကြည့်နေတယ်လို့ကရင်ပြည်နယ်ဆိုရမွန်တိုင်းရင်သားရေးရာဝန်ကြီးဦးမင်းတင်ဝင်းကပြောပါတယ်ကျွန်တော်တို့ဘက်ကအဆိုရဘက်ကကြတော့လေဒါကိုကျွန်တော်တို့ကြည့်နေတယ်ဒါကိုဖြုတ်ပေးပါလို့နိုင်ငံတော်ကပြောလာတာဟုတ်ပါဘူးတို့ဘာသာတို့အဖြစ်နဲ့တို့ဖြုတ်လာအောင်ပဲကျွန်တော်တို့လုပ်တော့အတင်းမဲ့ဝင်လို့မဖြုတ်ရင်ဘယ်တော့ပဲညာဆိုတဲ့ငွေကြေးတော့ပြပြင်းလို့မရှိဘူးကျွန်တော်တို့ကပြည့်ရချလို့တဲ့အလုပ်မျိုးတွေကိုဟောအတင်းရောအာရမရောဝင်ပြီးတော့ဝင်လို့ပါပြီမလုပ်ချင်သေးဘူးပါတနေငယ်လုံးကမဘာသာဆိုင်ပုတ်တွေကိုပြီးခဲ့တဲ့ဇူလိုင်လ15ရက်နေ့နောက်ဆုံးထားပြီးတော့ဖြုတ်သိမ်းဖို့နိုင်ငံတော်တန်ခါမဟာနာယကဖွဲ့ကညွှန်ကြားထားပေမဲ့မန္တလေးတိုင်းနဲ့ကရင်ပြည်နယ်မှာမဘာသာဆိုင်ပုတ်တွေကိုလက်ရှိအချိန်ထိမဖြုတ်သိမ်းသေးပါဘူးဒါပြင်ဇူလိုင်လ16ရက်နေ့ကဖအံမြို့တရတော်ကျောင်းတိုင်းမုတ်ဦးမှာစိုက်ထူထားတဲ့မဘာသာဆိုင်ဘုတ်ဟာဟောင်းနှွမ်းနေလို့ဆိုပြီးဆိုင်ဘုတ်တင်တဲ့အခမ်းအနားပြုလုပ်ခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကင်းပြည်နယ်အတွင်းကမဟာနာဆရာတော်တွေကသက်ဆိုင်ရာမဘာသာဆရာတော်တွေကိုခေါ်ယူတွေ့ဆုံခဲ့တာတွေရှိတယ်လို့လည်းသိရပါတယ်။ဇူလိုင်လ15ရက်နေ့နောက်ပိုင်းမှာကင်းပြည်နယ်အတွင်းကမဘာသာဆရာတော်တွေအနေနဲ့
တရက်တော့ចောင်းတိုင်းမှာမဖတ်တာဆိုင်းဘုတ်စိုက်ထူထားတဲ့ကိစ္စနဲ့ပတ်သက်ပြီးတိုင်းဆိုရဖွဲ့နဲ့ဆက်သွယ်တာမရှိသလိုအဆိုရဖွဲ့ရဲ့ညွှန်ကြားချက်နဲ့ပတ်သက်ပြီးတုံ့ပြန်ပြောဆိုတာလည်းမရှိသေးဘူးလို့ဝင်းကြီးဦးမင်းတင်ဝင်းကပြောပါတယ်ရှင်။ မန္တလေးတိုင်းတာစီမြို့နယ်မှာမောင်းပြန်တနက်22ရက်ဖမ်းဆီးခဲ့ပြီးတဲ့နောက်ခရယာပြည်နယ်လိုက်ကုံမြို့မှာနောက်ဆက်တွဲခွင်းဆက်တရက်ခံတွေနဲ့ဆက်ဆက်ပစ္စည်းတွေကိုဖမ်းဆီးမိထားတယ်လို့သိရပါတယ်။လိုက်ကုံမြို့ကနေနေရာမှာထပ်ပြီးဖမ်းဆီးမိတာလို့လိုက်ကုံမြို့မှာရဲစခန်းကစခန်းမှုဒူရဲမှုဝင်ထိပ်ကပြောပါတယ်ရှင်။ ตาซีก็เนี่ยท่านนี่ก็เนี่ยตะตะเดียวมาดีนี่ซูมินซูเนี่ยดีกว่าก็เจอเราตัวพี่ไอ้ญาณเนี่ยตัวพี่ไว้นี่เลยคือเนี่ยกูเองก็เลยแจ้งเปล่าเนี่ยตะตูนี่ด่าในแท้ยาล่ะบ่มันนี่ตรงมันเนี่ยก็จ้ะเราตะนูตะกาแทบลงมาย้ายไอ้เองตัวไว้นี่ก็จ้ะย้ายเราไม่อยากเลยบ่ซูเยนิวตะมีอยากเลยบ่แล้วเนี่ยแกนิวตัวบ่ตะตะยิ้เสร็จแล้วบ่อธิกตะยะขันฤาตาซีမျိုးเนี่ยมาพั้นซีมิตูฤาဖြစ်ပြီးတော့ဖြစ်စ
ဝင်တွေကစစ်ဆေးရမှာလူနှစ်ယောက်ပါတဲ့ကားပေါ်မှာ HK33 နဲ့ AK47 အမျိုးအစားလက်နက်22လက်ကိုဖမ်းဆီးမိခဲ့တာဖြစ်ပါတယ်။ကားပေါ်မှာပါလာသူ2ဦးကိုစစ်ဆေးရမှာတော့အဲ့ဒီလက်နက်တွေကိုလက်ခံမဲ့သူကိုမန္တလေးအောင်မြေတာဆန်မြို့နယ်မှာနောက်တနေ့ဖမ်းဆီးမိတာဖြစ်ပါတယ်။လက်နက်တဲဆောင်လာသူ2ယောက်နဲ့လက်ခံမဲ့သူ1ယောက်စုစုပေါင်း3ယောက်ကိုလက်နက်ဥပဒေပုံမှန်16ကနဲ့အရေးယူထားတယ်လို့တာစီမြို့မှာရဲစခန်းကပြောပါတယ်ရှင်။ရှမ်းပြည်မြောက်ပိုင်းတိန်းနီမြို့နယ်ခန်းတိန်ကျေးရွာအုပ်စုမှာနယ်မြေမတည်ငြိမ်တဲ့အတွက်မြို့ပေါ်ကိုထွက်ပြေးတိမ်းရှောင်လာသူတွေကဒေသခံ300ကျော်ဟာသူတို့နေရပ်ကိုဒီကနေ့ပြန်သွားကြပြီဖြစ်ပါတယ်။မြို့နယ်အနီးဆုံးဖြစ်တဲ့ကျေးရွာ3ရွာကိုတပ်မတော်ကလုံခြုံရေးယူထားပေးတယ်ဆိုပြီးဗျူဟာမှုကလာပြီးပြောတဲ့အတွက်ပြန်လွှတ်လိုက်တာလို့ SNLD ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ရဲ့ပြည်နယ်လွှတ်တော်ကိုယ်စားလှယ်နန်းခင်ထားရီကပြောပါတယ်။ทีนี้เราโคน้าแย่คำเติมแย่มันสอกแย่คือว่ามิวเนี่ยอันนี้ทรงหยาดเลยกินตักกันเลยพอมาลงชุดยืดอยู่ท่าเลยคือบอกเลยอันนี้หยาดเลยต้องบรรลุเต็มต้องหยาดจอเล่ารอดชิเหมยเนี่ยขนาดเราอ่ะจูฮามูลาเราจะมาดูว่าเจ้าจ่าเราบอกจูจังเลยสีทรงหยาดเรานี่นี่นั่นน่ะสุดเราเปลี่ยนต้นโลยาเลยบอกแม่มาตู้รถตัดถือเลยชิเลยบอกမြို့နယ်အလံဝေးတဲ့ရွာကလူတွေကိုတော့ပြန်မလွတ်သေးပဲလုံချုံရေးစိတ်ချရလောက်တဲ့အထိစောင့်ကြည့်အောင်ပဲလို့လည်းပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွေကဆိုးရတက်မလို့စစ်ကြောင်းတွေအဲ့ဒီရွာတွေဘက်ကိုရောက်လာကြတယ်လို့ချင်းရွာတွေအနီးတစ်ဝိုက်မှာ TNL တောင်းပလောင်တပ်ဖွဲ့တွေလှုပ်ရှားနေကြတာပါ။နှစ်ဖက်စီရေးတင်းမာနေတဲ့အတွက်ခန်းတိန်ချင်းရွာအုပ်စုကရွာပေါင်း900ကဒေသခံ900ကျော်တိန်းဒီမျိုးဘော်ကိုထွက်ပြေးလာကြတာဖြစ်ပါတယ်ရှင်။ရန်ကုန်တိုင်းစစ်ဌာနချုပ်ကတက်ကြွဆိုးမြင့်အောင်နဲ့ဗဟန်းမြို့မှာရဲစခန်းကဒူရဲမှုအင်မင်းသိန်းတို့ကိုနိုင်ငံသားများရဲ့ပုဂ္ဂိုလ်ဆိုင်ရာလုံခြုံမှုကာကွယ်ပေးရေးဥပဒေချိုးဖောက်မှုနဲ့အရေးယူဖို့မြန်မာသတင်းသမားများကာကွယ်စောင့်ရှောက်ရေးကော်မတီကဦးတိုက်လျှောက်ထားတာကိုဗဟန်းတရားရုံးကမနေ့ကပယ်ချလိုက်ပါတယ်။ဒီကိစ္စနဲ့ပတ်သက်လို့ခရိုင်တရားရုံးကိုထပ်မံဦးတိုက်လျှောက်အောင်မှဖြစ်ပြီးတော့ပယ်ချလိုက်တဲ့ဗဟန်းမြို့နယ်တရားရုံးကတရားသူကြီးကိုလည်းကျင့်ထုံးဥပဒေဖောက်ပြက်မှုနဲ့တိုင်ကြားသွားမယ်လို့မြန်မာသတင်းသမားများကာကွယ်စောင့်ရှောက်ရေးကော်မတီကကိုသာလွန်ဆောင်ထက်ကပြောပါတယ်ရှင်။ကြာစစ်ချင်းထုံးနေရာပြတ်ထန်းကြမှာဆိုလို့ရှိရင်သူကတိုင်တန်းမီဆိုတာနဲ့တိုင်တန်းသူကိုကြမ်းကျင်ခိုင်းပြီးတော့အမှုကိုဟိုပါတော့လက်ခံရမယ်ဆိုတာပါထားပြီးသားသူကအခုအဲ့ဒါကိုဖောက်ဖျက်ပြီးတော့ဟိုကျွန်တော်တို့ဥတိုင်းလျှောက်တာကိုပြန်ပေးတာပေါ့နော်အဲ့တော့ကျွန်တော်တို့ရှေ့နေနေတဲ့တိုင်မီနေတယ်ကျွန်တော်တို့ KIO ပြင်ဆင်ရတတ်တာမျိုးနောက်ပြီးတော့ဒီတရားသူကြီးကိုလည်းပြန်ပြီးတော့အရေးယူသွေးဖို့တိုင်တာမျိုးတွေကျွန်တော်အဲ့ဒါကြီးလှုပ်ဖို့တော့ပြင်နေရရအခုဒါပြင်လဲဒီအမှုကိုလက်မခံမချင်းအစဉ်စစ်ဆက်ပြီးတော့တိုင်ကြားသွားမယ်လို့လည်းပြောပါတယ်ပြည်ကရဲဇွန်လ30ရက်နေ့ကဗဟန်းမြို့နယ်တရားရုံးမှာ The Voice သတင်းစာတယောစာအမှုရုံးချင်းကိုလာရောက်သတင်းယူခဲ့တဲ့သတင်းတောက်တွေကိုတက်ချက်ဆိုမြောင်ကလက်ကင်ဖုန်းနဲ့နောက်ရောက်ခန်းပြီးတော့ဓာတ်ပုံဗီဒီယိုတွေရိုက်ကူးခဲ့တာပါဒီကိစ္စနဲ့ပတ်သက်ပြီးတော့တက်ချက်ဆိုမြင့်အောင်ကိုနိုင်ငံသားများရဲ့ပုဂ္ဂိုလ်ဆိုင်ရာလုံခြုံမှုအကာအကွယ်ပေးရေးဥပဒေအရအရေးယူဖို့ဗဟန်းရဲစခန်းကိုတိုင်ကြားရမှာဒုတိယရဲမှုအင်မင်းသိန်းကအမှုမဖွင့်ပေးဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်ရှင်မွန်ပြည်နယ်ချိုက်ထုံမြို့နယ်မှာမနေ့ညကမိုးသည်ထန်တဲ့အတွက်ရက်ွက်၄ခုနဲ့ကျေးရွာ၂ရွာရင်းနှစ်မြုပ်ပြီးတော့လူဦးရေ3000နီးပါးကိုရေပေးကယ်ဆယ်ရေးစခန်းတွေကိုဒီကနေ့ပြောင်းရွှေ့ပေးခဲ့ရတယ်လို့သိရပါဗျ။ချိုက်ထုံမြို့ပေါ်မှာကယ်ဆယ်ရေးစခန်း6ခုဖွင့်လှစ်ထားတယ်လို့ချိုက်ထုံမြို့နယ်ထွေထွေဥချုပ်ရေးဦးစီးဌာနကတာဝန်မှုမတ်စုခိုင်စာကပြောပါဗျ။သူတို့အပေါလုံးအရှင်းပြအောင်လုပ်ထားပေးတယ်လေအမကယ်ဆယ်ရေးစခန်းဖွင့်ထားပေးတယ်သူတို့ကျမရေးဆောက်ရှောက်တွေလည်းပေးထားတယ်အစားအသောက်တွေဘာတွေလဲဌာနတွေကထောက်ပံ့တာပေါ့အခုကအရင်ကကြွာထားတဲ့ရေတွေရဲ့ဟိုဟာတောင်ကျရေတွေရဲ့ဟိုချောင်းတွေကဟိုမြောင်းတွေကအရှံတဲ့ရေတွေရဲ့အဲ့လိုမျိုးဖြစ်တာကြိုက်ထုံမျိုးကနေပိုင်းရက်ွက်တွေဖြစ်တဲ့ဇေယမွန်တောင်သူစုကော့ဆန်နိုင်မြောက်ပိုင်းစတဲ့ရက်ွက်၄ခုနဲ့ဖက်ကလိတ်ကျေးရွာမုတ်ပလင်ကျေးရွာတွေမှာရင်းနှီးမြှုပ်နေတာဖြစ်ပါတယ်
မွန်ပြည်နယ်ကစေရင်းနဲ့ပြည်လဲနေရချထားရေးဦးစီးဌာနကရေးပေးရှောင်လာသူတဦးကိုတပတ်စာငွေကျပ်2100နှုန်းနဲ့စုစုပေါင်းကျပ်59သိန်းဒီကနေ့ထောက်ပံ့ပေးခဲ့တယ်လို့ပြည်နယ်မှုဦးတောင်းရွှေကပြောပါတယ်။စကိုင်း၊မကွေး၊ပဲခူးနဲ့ကရင်စတဲ့တိုင်းနယ်ပြည်နယ်တွေမှာလည်းမြစ်ရည်မြင့်တက်နေတဲ့အတွက်ဇူလိုင်လ19ရက်နေ့အထိရေးပေးထုတ်ခတဲ့8200ကျော်ရှိခဲ့တယ်လို့ကစေရင်းနဲ့ပြည်လဲနေရချထားရေးဦးစီးဌာနရဲ့သတင်းတွေအရသိရပါတယ်ရှင်။ချခိုင်ပြည်နယ်မောင်တုံးမြို့သုံးပိုင်းစစ်စေးရေးကိန်းမှာကာလာတံပိုးငွေကျပ်3500ဝန်းကျင်တံပိုးရှိတဲ့ WY စာရန်ပါစိတ်ကြွမှုရေးဆေးပြား98000ကိုမနေ့ကဖမ်းဆီးမိတယ်လို့သိရပါဗျ။ဘူးတီတောင်မြို့ကနေပြီးတော့မောင်တုံးမြို့ကိုမောင်းနှင်လာတဲ့ Highlight မော်တော်ယာဉ်ကားတစ်စီးကိုနေကြားဆောင်ရဲတပ်ဖွဲ့နဲ့ပူးပေါင်းအဖွဲ့ကရဲတပ်စစ်စေးရာကနေဖမ်းဆီးမိတာဖြစ်တယ်လို့မောင်တုံးမြို့ကတာဝန်ကျအရေးယာရှိတဦးကပြောပါဗျ။မော်တော်ကားပေါ်ကမှုရေးဆေးဝါးတွေကိုလက်ဝဲတွေ့ရှိခဲ့တဲ့အမျိုးသား2ဦးကိုအမှုဖွင့်ထားတယ်လို့လည်းသိရပါဗျ။စစ်တွေခိုင်နဲ့မောင်တော်ခိုင်ဟာရခိုင်ပြည်နယ်မှာမူရစ်ဆေးဝါးဖမ်းဆီးရမှုအများဆုံးဖြစ်ပြီးတော့ပြီးခဲ့တဲ့ဧပြီလအထိစစ်တွေခိုင်မှာမူရစ်ဆေးဝါးမှု89မှုနဲ့မောင်တော်ခိုင်မှာ80အထိရှိခဲ့တယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့အစည်းအဝေးတရားရေးဝန်ကြီးဦးမယောင်ကဇူလိုင်လ17ရက်နေ့ကကျင်းပတဲ့ရခိုင်ပြည်နယ်လွှတ်တော်အစည်းအဝေးမှာပြောဆိုထားပါတယ်ရှင်အေရီတိုင်းမူပင်မြို့နယ်ရပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးစိန်ဝင်းဟာမိခင်ပါတီဖြစ်တဲ့ NLD မြို့သားဒီမိုကရေစီအဖွဲ့ချုပ်ကနေနှုတ်ထွက်ပြီးတတိပုဂ္ဂလကိုယ်စားလှယ်ဖြစ်တာရက်တီလိုကြောင်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုဒီကနေ့အကြောင်းကြားစာပေးပို့လိုက်ပါတယ်။ဥပဒေပြဋ္ဌာန်းချက်တွေနဲ့ကိုက်ညီမယ်ဆိုရင်ဒီတောင်းဆိုချက်ကိုလက်ခံပေးသွားမှာဖြစ်တယ်လို့ရွေးကောက်ပွဲကော်မရှင်ရဲ့အတွင်းရေးမှူးဦးတင်ထွန်းကပြောပါတယ်။ဒီပါရီကနှုတ်ဆက်ပြီးတော့သူတတိပုဂ္ဂလကုသကုသရေးဆေးအတိမပြုပါဆိုစာလေးတင်လိုက်တာအဲ့လိုမျိုးစာတွေဝင်လာရင်ဒီလုံးရုပ်ဘက်ကော်မရှင်ကစုံညီစည်းဝေးထိုင်ရမှာစုံညီစည်းဝေးထိုင်ပြီးမှဒီတင်တဲ့စာကိုသာသုံးဖြတ်ကြတော့ပေါ့ဒီချက်ဒီနေ့မှစာဝင်လာဆိုတော့တောက်ကြနေလို့ဖြစ်တော့ရုံးပြေတေခံတော့ရှေ့တစ်ဘက်မှာပဲစုံညီစည်းဝေးထိုင်ပြီးသုံးဖြတ်မှာဖြစ်ပါတယ်သူတွေကသုံးလို့တဲ့အခါကျရင်လက်ရှိဒီစဲဥရိနီဥရိနဲ့ပြဋ္ဌာန်းချက်တွေနဲ့တိုင်းညီမှုရှိမှုရှိပေါ့ဒါတွေပဲစစ်စစ်ပြီးတော့ပဲဥရိနဲ့အညီပဲဖွင့်ပြပေးတာဖြစ်ပါတယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးစိန်ဝင်းကကော်မရှင်ကိုတင်ပြတဲ့အကြောင်းကြားစာမှာဘာကြောင့်နှုတ်ထက်တွေဆိုတာကိုထည့်သွင်းရေးသားထားတာမရှိကြောင်းနဲ့ကော်မရှင်အနေနဲ့စီဝေးဆုံးဖြတ်ချက်အရခွင့်ပြုလိုက်တဲ့အခါနိုင်ငံပိုင်သတင်းစာကတဆင့်ကြေညာပေးသွားမှာဖြစ်တယ်လို့လည်းပြောပါရယ်ဦးစိန်ဝင်းကို RFA ကဆက်သွယ်မေးမြန်းရမှာတော့ဆက်သွယ်လို့မရခဲ့ပါဘူးဦးစိန်ဝင်းဟာပြီးခဲ့တဲ့နှစ်ကမအူပင်မြို့နယ်တိုင်းလွှတ်တော်ကိုယ်စားလှယ်နဲ့တခြားပါတီဝင်တဦးပေါ်မှာအမှုဖွင့်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးပါတီကိုအသိမပေးတဲ့အတွက်ပြည်သူ့လွှတ်တော်တောင်သူလယ်သမားနဲ့လုံသမားရေးရာကော်မတီဥက္ကဋ္ဌနေရာကနေဖယ်ရှားခံခဲ့ရသူဖြစ်ပါတယ်ရှင်လွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းအစီအစဉ်တွေကိုရေဒီယိုနဲ့တူရုပ်မြင်သံကြားကနေတပြိုင်တည်းထဲထုတ်လွှင့်ပေးနေပါတယ်ရှင်အခုတစ်ခါမှာတော့သတင်းပေးပို့ချက်တွေကိုစက်တိုက်ထုတ်လွှင့်သွားမှာပါရှမ်းပြည်ညညရေးကော်မတီ CSSU ရဲ့အစည်းအဝေးကျင်းပခွင့်ပိတ်ပင်ခံရတာနဲ့ပတ်သက်ပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့တက်မတော်ကာကွယ်ရေးဦးစီးချုပ်တို့ကိုအခုလမကုန်ခင်မှာစာပေးပို့သွားမယ်လို့ဒီကနေ့ထိုင်းနိုင်ငံချင်းမိုင်မြို့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲအတွင်းမှာ RCSS အဖွဲ့ရဲ့ဥက္ကဋ္ဌဗိုလ်ချုပ်ကြီးရွတ်ဆက်ကသတင်းတောက်တွေကိုပြောလိုက်ပါတယ် RFA သတင်းတောက်ကိုအောင်မွန်းမြင့်ကချင်းမိုင်မြို့ကနေသတင်းပေးပို့ထားပါတယ်ရှင်ဇူလိုင်လ20ရက်နေ့မှာကျင်းပဖို့စီစဉ်ထားတဲ့ချမ်းပြည်ညီညွတ်ရေးကော်မတီ CSSU အစည်းအဝေးမှကျင်းပဖို့ထိုင်းနိုင်ငံဆိုင်ရာမြန်မာစစ်တမ်းမှုဗိုလ်မှူးချုပ်ခင်စောလက်မှတ်နဲ့ထိုင်းဘရင်တပ်မတော်အမှတ်3တိုင်းဒေသကိုစာရေးတားမြစ်ခဲ့တယ်လို့လက်ရှိ CSSU ဥက္ကဋ္ဌဖြစ်တာဝန်ယူထားတဲ့ဗိုလ်ချုပ်ကြီးရော့စစ်ကပြောပါတယ်စစ်တမ်းမှုပေးပို့ထားတဲ့စာကိုလည်းသတင်းတောက်တွေကိုပြသခဲ့ပြီးဒီကိစ္စနဲ့ပတ်သက်လို့ဘာကြောင့်လုပ်တယ်ဆိုတာနားမလည်ဘူးလို့သတင်းတောက်တွေကိုရှမ်းပါတဲ့စကားနဲ့အခုလိုပြောဆိုပါတယ်မလျော်နဲ့တပ်မတော်ကောင်းဝန်ကြီးခွေယူเขาก่อนบอกก่อนแต่เขาย้ำมันเหมือนไงอันเตียมมาในช่างเป็นตับชื่อไงเตียมมาดีไทยตับชื่อผู้เล่นเชียนในท่ามาจนตั้งรอนี่เนี่ยเป็นดูมีตัวเส้นท่าจะชี้เดี๋ยวสอนจงเล่นน้ำเลยดีกว่าว่าจังเลยสอนดีตั้งรอนี่เนี่ยรู้สิตันยงมาในเดซิ่งดีไทยสายยี่เดียวจังจ้าละละปนเนาะว่าจังเลยสอนจงเอาสุยาในประเทศเรานี่ใช่พอสายยี่ไปมาจงเปลี่ยนเดี๋ยวจูจังมีที่เปลี่ยนเลยสุยาเลยดีกว่าในประเทศเราไม่ตีဒါကြောင့်မလို့တမ်းတော်ရဲ့စစ်စာချက်ပေါ်ကျွန်တော်လည်းနားမလည်နိုင်သေးပါဘူး။စာထဲမှာပါတဲ့ CSSU ဖွဲ့ဟာရွေးကောက်ဘက်ကနေတရားဝင်ပေါ်ပေါက်လာခဲ့တဲ့အဖွဲ့အစည်းမဟုတ်သလို CSSU ဖွဲ့မှာ NCA လက်မှတ်မရေးထိုးရသေးတဲ့အဖွဲ့တွေပါဝင်တာကြောင့်ဒီစည်းဝေးကိုမကျင်းပဖို့တားမြစ်တာဟာလည်းခိုင်လုံတဲ့အကြောင်းပြချက်မဟုတ်ဘူးလို့ဗိုလ်ချုပ်ကြီးရော့စစ်ကပြောပါတယ်။ဒီအချိန်ကြောင်အစိုးရတက်မတော်ဟာလက်ရှိငင်းငင်းရေးလုပ်ငန်းစဉ်ဖော်ဆောင်နေတဲ့ NCA လမ်းကြောင်းပေါ်မှာမရှိသလို
MCA ကိုမလိုက်နိုင်ဘူးဆိုတဲ့အမြင်သဘောထားမျိုးပြသနေတာဖြစ်ပြီးအားလုံးအတူတကွငြိမ်းချမ်းရေးကိုအကောင့်တွေဖော်ဖို့လိုအပ်နေတယ်လို့လည်းဆက်ပြောပါတယ်။ကော့ပြန်နေတဲ့တပ်စစ်ကမန်းချုံမာဒီတပ်စစ်ထိုင်ကမ်းစီရနေနေမန်းဘယ်နွားခံจอมขั้นตอนแผนจีแล้วก็มันตํารวจนี่เนี่ยที่ไทยหมดเนาะสิตังยงวันนี่ตะสิที่ไทยตํารวจไปกูหนูมีหันตาสิทางเนี่ยอันนี้มาจนรู้ว่า NC ตํารวจ NC ไลน์บอกมาไม่อยากรู้ตัวว่าที่ NC มาไล่หนาวสุดแล้วมีตัวราชิบาแล้วสุดจนรู้ NC นี่ได้อยากจะนิ่งเฉยซุยนี่ในเนี่ยมาအစိုးရနဲ့တက်မလို့ပါမူတည်ပါတယ်။ဒါကြောင့်လဲဆိုအစိုးရနဲ့တက်မလို့ကငင်းချင်းပေါ်ဆောင်နေနေရမှာသူ့ကိုတဘောထားချိမှဖို့လိုပါတယ်။ CSS ယူအဖွဲ့အနေနဲ့အခုအစည်းအဝေးကျင်းပဖို့အတွက်ထိုင်းမြန်မာနှစ်နိုင်ငံမှာရှိတဲ့တာဝန်ရှိသူတွေကိုအသိပေးအကြောင်းကြားပြီးမှကျင်းပတာဖြစ်သလိုကျင်းပဖို့တားမြစ်မယ်ဆိုရင်လည်းသက်ဆိုင်ရာအဖွဲ့အစည်းကတာဝန်ရှိသူတွေကိုတိုက်ရိုက်ဆက်သွယ်ပြောဆိုနိုင်တယ်လို့လည်းဗိုလ်ချုပ်ကြီးရော့စစ်ကပြောပါတယ်။ချန်ပီယံညီညွတ်ရေးကော်မတီအနေနဲ့လာမယ့်27ရာစုပင်လုံညီလာခံအတွက်မူဝါဒရေးရာကိစ္စတွေကိုပြင်ဆင်နိုင်ဖို့ကြိုးစားနေချိန်မှာအခုလိုတားဆီးပိတ်ပင်မှုတွေဖြစ်လာတာဟာငြင်းငြင်းရေးအတွက်ပုံမနှိမ့်ကွေးနိုင်ပြီးဒီအတိုင်းဆက်သွားနိုင်မယ်ဆိုရင်နိုင်ငံတော်အတိုင်းပင်ခံဘုတ်ကိုပြောတဲ့2019ခုနှစ်ဟာငြင်းငြင်းရေးနှစ်ဖြစ်ရမယ်ဆိုတာဟာလည်းမဖြစ်နိုင်ဘူးလို့ဗိုလ်ချုပ်ကြီးရော့စစ်ကသတင်းထုတ်တွေကိုအခုလိုပြောဆိုပါတယ်ငြိုပွတ်ใจกว้างต่อกันဒီနေ့ကျွန်တော်တို့သဘောထားချင်းမှကြဖို့လိုပါတယ်ဒီကျွန်တော်တို့ကောင်းဆောင်နေအနေနဲ့အပြန်နံကြိုတည်မှုတိဆောက်ကြဖို့လိုပါတယ်ကျွန်တော် NCA အပေါ်ရောပြည်နယ်စင်ပြောင်းစုစင်ကျွန်တော်လက်မှတ်ရေးထိုးထားတဲ့သဘောတူညီချက်တွေအပေါ်မှာအားလုံးအမြင်သဘောထားတူညီကြဖို့လိုပါတယ်အခုအဲ့ဒီအချက်၃ချက်လုံးဝမရှိပါဘူးဒီအခြေအနေတွေကြောင့်အစိုးရတက်မတော်နဲ့တိုင်းရင်းသားအဖွဲ့အစည်းတွေအကြားသဘောထားကြီးစွာနဲ့နားလည်ယုံကြည်မှုတွေတည်ဆောက်ပြီးငြိမ်းချမ်းရေးကိုအတူတကွအကောင့်တွေပေါ်နိုင်မှုအတွက်ဒေါက်တာဆန်းစုကြည်နဲ့တက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့ထံဇူလိုင်လမကုန်ခင်မှာစာရေးပေးပို့သွားမယ်လို့သတင်းထောက်တွေကိုပြောဆိုခဲ့ပါတယ်ခင်ဗျာကိုအောင်မိုးမြင့်သတင်းပေးပို့ခဲ့တာပါရှင် NLD မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥပဒေအကြံပေးရှေ့နေဦးကိုနီလှုပ်ကြံခံရတဲ့အမှုနဲ့ပတ်သက်ပြီးလုတ်ကြံသူကြည်လင်းကိုလိုက်လံဖမ်းဆီးခဲ့တဲ့တပ်သေးတွေကိုရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာဒီကနေ့စစ်ဆေးခဲ့ပါတယ်။ RFA သတင်းတောက်ကိုကျော်စိုးဝင်းကတင်ပြထားပါတယ်ရှင်။ပြီးခဲ့တဲ့ဇန်နဝါရီလ29ရက်နေ့ကရန်ကုန်အပီဆိုင်ရာလေစိတ်မှာတနက်နဲ့အနီးကပစ်ခတ်လုတ်ကြံခံရပြီးတေဆုံးခဲ့တဲ့တရားလွှတ်တော်ရှေ့နေဦးကိုနီရဲ့အမှုကိုရုံးထုတ်လာတဲ့နေ့ဟာဆိုရင်16ကြိမ်မြောက်ရုံးထုတ်ဖြစ်ပါတယ်ခင်ဗျာ။ဒီကနေ့ရုံးထုတ်မှာတော့ဦးကိုနီကိုလုတ်ကြံသူတနက်သမားကြည်လင်းကိုလိုက်လံဖမ်းဆီးရမှာပါဝင်တဲ့အရက်သား2ဦးနဲ့ရဲအုပ်တယောက်ကိုတရားရုံးကထွက်ဆိုချက်ရယူတာဖြစ်တယ်လို့တရားခဏ်ရရှိနေဖြစ်သူဦးအောင်ခန့်ကပြောပါတယ်။ဒီရုံးချင်းဟာအခုဆိုရင်16ကြိမ်မြောက်ဖြစ်ပြီပေါ့။ဒီနေ့ရောထူးခြားချက်အနေနဲ့ရုံးမှာဘာတွေလှုပ်ဆောင်တာရှိပါလဲဗျ။ဒီလိုဗျာဒီနေ့ကတော့ကျွန်တော်တို့ကတရားလူပြတက်တည်ကြီးပဲလေ။တရားလူပြတက်တည်ကအရသားနှစ်ယောက်နဲ့ဟိုလုံချိုရေးဒူရဲအုပ်တယောက်ပေါ့။အရသားနှစ်ယောက်ဆိုတာလေအဲ့ဒီကဒီကုမ္ပဏီကလုံချိုရေးဝန်ထမ်းနေပေါ့။နော်တရားခဏ်ကြည်လင်းကိုဖမ်းတော့ဟာဝင်ရောက်ဖမ်းတဲ့ဝန်ထမ်းတယောက်ပါတယ်။နော်ဦးကုန်ဒီလောက်ကြတဲ့နေရာမှာရှိတဲ့ကားပါကင်ကရှင်းလင်းလုံခြုံရေးတာဝန်ရှိတဲ့အရသားတယောက်ပေါ့နော်အဲ့ဒါကဦးလက်မျိုးအောင်နဲ့ဦးအောင်မြင့်ဦးတို့နှစ်ယောက်ပေါ့သူတို့နှစ်ယောက်စစ်တယ်လေနောက်ဒူရဲဦးဇော်လက်ဒူရဲဦးဇော်လက်ကတော့အဲ့ဒီအချင်းဖြစ်တုန်းကအမှန်ငါလုံခြုံရေးတပ်ဖွဲ့ကမှဒူရဲဦးတာဝန်နဲ့နေတာအဲ့တော့အဲ့ဒီမှာလဲစခန်းမူရဲဦးမိုးနေကဘာတနတ်တန်ကြားတယ်လူတော်ပြစ်တော်တော်သွားတယ်လိုက်လိုက်ဆိုသူလဲလိုက်ဖမ်းတဲ့နေရာပါတာပေါ့ကားပေါ်မှာအဲသူတို့ကိုယ်တိုင်ပဲဟိုလက်တီလျောက်နော်ကိုကြီးလျောက်ဖမ်းတာသူကိုဒူရဲဆိုတော့ကဖမ်းတဲ့ကြောင်းတွေထွက်သွားတာဒါပါပဲရှိတာပါပဲတနတ်သမားကိုဖမ်းဆီးဖို့ကြိုးစားရင်တေဆုံးသွားတဲ့အငှားရင်မောင်ကိုနေဝင်းအတွက်ရှေ့နေအဖြစ်လိုက်ပါဆောင်ရွက်တဲ့ဥရောပဆန်းအောင်ကိုအမှုကြမြင့်ချိန်နဲ့ပတ်သက်ပြီးမေးမြန်းကြည့်ပါတယ်ဒီလိုအမှုအခင်းအကြီးကိုမြန်မြန်ဆန်းဆန်းအမေးမချပဲနဲ့6လကျော်ကြာမြင့်နေတဲ့အပေါ်မှာရောဆရာဘာသုံးသက်ပြောဆိုချင်တာရှိလဲဗျအဲ့ဒါတော့ဒီလိုပါတကူကရှိတာက6လကျော်ကြာရတယ်ဆိုတော့ကျွန်တော်တို့တရားခံပြေးကိစ္စဆောင်ရွက်တာနဲ့ပတ်သက်ပြီးတော့ဟိုတိုင်းကိုတက်သွားတော့တိုင်းကိုအမှုရဲခေါ်ရတာနဲ့ရှောက်လွှဲချက်ကြားနာဖို့အစီအစဉ်ဆောင်ရတာနဲ့စသည်ဖြင့်ပေါ့နော်အချိန်ကာလလေးရှိသွားတဲ့အတွက်ကြာမြင့်ခြင်းပဲဖြစ်ပါတယ်ကောင်းတာတော့ဗျာဂလုံးဦးစောအမှုမှလို့ပေါ့အင်းစင်ထောင်းနဲ့မှာပဲအဆောင်တစ်ဆောင်ကိုဟာလာရွေလျားရုံးပြင်းနဲ့ထားပြီးတော့စစ်လိုက်မယ်ဆိုရင်တရားခံထုတ်ရတဲ့အချိန်ဟာလာတရားခံပြန်ပို့ရတဲ့အချိန်စတာကြီးယုံနေသွားမယ်လုံယုံရင်းလဲပူအားကောင်းသွားမယ်ကျွန်တော်တို့ရှင်းနေဒီဘက်ကတော့ညှင်းဆိုရမရှိပါတရင်တော့တွေတော့ဝင်ဝင်ပေးဖို့လိုတယ်ဒါမှပြည်သူကိုပြန် message ပေးနိုင်မယ်တက်တွေကိုတိုးမြင့်ပြီးတော့စစ်ပြီးတော့ရုံးချိန်ကိုဟာလာအเจ้าသားတွေအမှုတော်ကတာပရီမှာလှုပ်သူလို့ပေါ့နော်ညနေ၄နာရီလောက်အထိတော့
စစ်ဆေးနေခြင်းနဲ့တချိန်ကိုတက်တည်အနည်းဆုံး5ရောက်6ရောက်လောက်ပေါ့ဟုတ်လားဒီတက်တည်80ထဲမှာလိုတိုရှင်းသွားနိုင်တဲ့နှစ်မျက်နှာလောက်သွားမယ်တက်တည်တွေလည်းအများကြီးပါသေးတယ်အဲ့ဒါတွေကိုကောက်နှုတ်လိုက်ပြီးတော့အဲ့ဒီလူတွေကိုဦးစားပေးအမြန်မြန်ဆစ်သွားလိုက်ရင်ကျန်တဲ့အရေးကြီးတဲ့အပိုင်းတွေကကိစ္စမကြီးဘူးတချိန်3ရောက်လောက်ဆစ်လို့ရတယ်တော့ရုံးကြီးကအခုဆိုရင်စက်နှစ်နိုင်မထိုးခင်ပြီးနေတယ်နော်တကယ်အဲ့တော့နောက်ထပ်3ရောက်ဆစ်မယ်ဆိုရင်3ရောက်လောက်ဆစ်ရလာတယ်အဲ့ဒါအားနည်းချက်တော့ရှိတာပေါ့နော်ရုံးရဲ့အစင်မပြေမှုတစ်ခုရှိပါလိမ့်မယ်အဓိကတရားခံလို့ယူဆရတဲ့အောင်ဝင်းခိုင်ကိုလည်းဖမ်းဆီးရမိထားခြင်းမရှိသေးပါဘူးခင်ဗျာအောင်ဝင်းခိုင်ဆိုသူဟာပြီးခဲ့တဲ့2014ခုနှစ်ကတက်မတော်ကနေဒုတိယဗိုလ်မှူးကြီးအဆင့်နဲ့ယာတုကနှုတ်ထွက်ထားသူလည်းဖြစ်ပါတယ်ဥက္ကုနီအမှုနဲ့ပတ်သက်ပြီးတက်တေအယောက်80ကျော်ကိုစစ်ဆေးရမှာဖြစ်ပြီးဘယ်အချိန်အမှုပြီးဆုံးမယ်ဆိုတာကိုလည်းတိတိကျကျပြောနိုင်စွမ်းမရှိပါဘူးခင်ဗျာRFA ရုပ်မြင်သံကြားစီစဉ်လေးကို87.7 ဂျူရူနဲ့ New Skies ဂျူရူတွေကနေတစ်ချိန်တည်းတစ်ပြိုင်တည်းအံ့ယူကြည့်ရှုနိုင်ပါတယ်။တနင်္လာနေ့ကနေတောက်ကြနေ့အထိနေ့စဉ်စီစဉ်လေးကိုထုတ်လွှင့်ပေးနေပြီးစနေနေ့မှာထုတ်လွှင့်တဲ့အပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်ကိုတနင်္ဂနွေနေ့မှာနောက်တစ်ချိန်ထုတ်လွှင့်ပေးနေပါတယ်။ RFA မြန်မာပိုင်းစီစဉ်လေးကိုထုတ်လွှင့်နေတာပါရှင်။မွန်ပြည်နယ်ကြံမြောမြို့နယ်ကမော်လမြိုင်ပြည်လက်မြေစေယုံမှာရှိတဲ့ကြောင်မီးသွေးလောင်စာ၃လျှက်စစ်တားပေးဆက်ရုံကိုရပ်တန့်ပေးဖို့အတွက်ထောင်နေချီတဲ့ဒေတာကန်တွေဟာမော်လမြိုင်မြို့ပေါ်မှာဒီကနေ့ဆန္ဒပြခဲ့ကြပါတယ်။ RFA တင်းတောင်မတ်စတာဆူအောင်တင်ပြထားပါတယ်ရှင်။ဒေတာကန်တွေနဲ့ရပ်ဘက်ဖွဲ့တွေကကြောင်မီးသွေးသုံးလျက်စစ်တအားပေးဆက်ယုံကိုကန့်ကွက်ကြောင်းနဲ့ကြောင်မီးသွေးစန့်ကျင်ဘွဲကိုဒီနေ့မွန်ပြည်နယ်မော်လမြိုင်မြို့မှာကန့်ကွက်ဆန္ဒပြကြပါတယ်။ဒီနှစ်ဖေဖော်ဝါရီလကပြားတောင်ဒေသခံတွေဟာဘီလက်မြေထုတ်တဲ့ MCN ကုမ္ပဏီကကြောင်မီးသွေးသုံးလျက်စစ်တအားပေးဆက်ယုံကိုရပ်တန့်ဖို့ကန့်ကွက်ဆန္ဒပြခဲ့ကြပါတယ်။နောက်ဆက်တွဲအနေနဲ့ပြည်내အစိုးရပြည်အောင်စုအစိုးရနဲ့လွှတ်တော်ကိုတင်ပြခဲ့ပေမဲ့ဘာမှဆောင်ရွက်ပေးမှုမရှိတာကြောင့်ဒုတိယအကြိမ်ဆန္ဒပြတာလို့ဆန္ဒပြခေါင်းဆောင်နိုင်ရဲစော်ကပြောပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့ဆန္ဒပြမှုတွေကဘာတိရောက်လို့လဲ။ဘာဖြစ်လို့ထပ်ပြနေတာလဲဆိုတဲ့မေးခွန်းနေရှိပါတယ်။မှန်ပါတယ်။ကျွန်တော်ကောက်တကောမနော့ဒေတာမှာပြခဲ့တယ်။နိုင်ငံတော်သမ္မတကြီးစာတင်ခဲ့တယ်။ဟုတ်လား။ဝန်ကြီးချုပ်ကြီးစာတင်ခဲ့တယ်။ဘာမှမတိရောက်ခဲ့ဘူး။သို့သောမတိရောက်လို့ဆက်မလုပ်ဘူးဆိုရင်ကျွန်တော်တို့ကလက်ခံလိုက်တဲ့တဘောတက်ရောက်သွားမယ်။မတိရောက်ဘူး။ထိရောက်တဲ့အချိန်ထိကျွန်တော်တို့စန့်ကျင်သွားမယ်။ဆန္ဒပြသွားမယ်။ကျွန်တော်ဒီလှုပ်ရှားမှုတွေကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်ပါတယ်။ဒီချာနေတဲ့ဖေးကဖေးစီဒီ MCN ဘီလက်မြေဆက်ယုံဟာကြောင်မီးသွေးသုံးတန်အားပေးဆက်ယုံအသုံးပြုမယ်ဆိုတာအစကဒေသခံတွေကိုအသိပေးတာတွေမရှိဘဲ2015ခုနှစ်စတင်အသုံးပြုချိန်မှသာသိရှိရတာဖြစ်တယ်လို့ပြောပါရယ်။ကြောင်မီးသွေးတန်အားပေးဆက်ယုံကြောင့်လေတုညဉ့်ဉန်းလာမကိုစိုးရိမ်တဲ့အတွက်ကန့်ကွက်နေကြတာလို့ပြားတောင်ဒေသဖွံ့ဖြိုးရေးအဖွဲ့ကဥရွှေဝင်းကပြောပါရယ်။ကြောင်မီးသွေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဒေသမှာဆိုလို့ရှိရင်ဒီကြက်ကကြောင်မီးသွေးဆက်ယုံကိုလည်းတော့ရောက်ပြီးတော့ကျွန်တော်လေ့လာခဲ့ဘူးပြီ။ဒီကြေဒေတာမှာကန်စားနေရတဲ့ဒီရေအရင်မြစ်တိခိုက်မှုရေဒီကြေ19ရွာမှာရွာသူရွာသားတွေကြောက်မိသေးအတွက်ကြောက်နေအဆုတ်ယောဂဝေဒနာတွေနဲ့ခံစားနေရတဲ့အတိုင်းအတာပေါ်မှာကျွန်တော်ဒေတာကံတွေကလက်တွေ့ကျင်းစင်ပြီးတော့တောက်ရောက်လည်လာခဲ့တယ်ဒါကြောင့်ကျွန်တော်ဒေတာမှာကြောက်မိသေးနဲ့လက်ပတ်မှုကိုလုံးဝအလိုမရှိဘူးဒီနေ့ဆန္ဒပြသူတွေဟာကြောင်မီးသွေးအလိုမရှိကြောင်မန်းခွဲတာတွေရှော့ချပြီးရေအရင်မြစ်ကိုမထိခိုက်စေရင်းနဲ့ရှေးဟောင်းအမွေနှစ်တွေမပြက်စီးစေရေးစတဲ့ကြွေးကြော်တန်းတွေကိုကြွေးကြော်ပြီးဆန္ဒပြခဲ့ကြပါဗျာ ဆန္ဒပြသူတွေဟာဘီလက်မြေဆက်ယုံကိုပိတ်သိမ်းခိုင်းတာမဟုတ်ဘဲကြောင်မီးသွေးသုံးလျက်စစ်တအားပေးဆက်ယုံကိုကန့်ကွက်နေတာဖြစ်ပြီးအခြားလောင်စာပြောင်းသုံးမှုတောင်းဆိုတာလို့ဆန္ဒပြရမှာပါဝင်တဲ့ကြိုင်မယောမျိုးနဲ့ကော်တွန်းကြီးရွာသူမိနီနီအောင်ကပြောပါတယ်ဒီသူ့ရဲ့ဘီလက်မြေဆက်ယုံကိုပိတ်တာမဟုတ်ဘူးနော်ဟောဒီအတိတ်ကဒီကြောင်မီးသွေးသုံးတဲ့အတွက်ကြောင့်လူကိုဒုက္ခရောက်စေတဲ့အတွက်ကြောင့်ပေါ့နော်လူတွေကိုအန္တရာယ်ပြုမဲ့ဒီကြောင်မီးသွေးကိုကျမတို့ရက်စေချင်တာကြောင်မီးသွေးကိုမတုံးစေချင်တာထောင်ထဲချီတဲ့ဆန္ဒပြသူတွေဟာမော်လမြိုင်ကန္နာလန်းမှာရှိတဲ့ရေပေါ်ဈေးကနေတဝဲတရားလန်းအပေါ်လန်းအလဲလန်းတွေကနေလမ်းလျှောက်ချီတက်ပြီးရေပေါ်ဈေးမှာကြောင်မီးသွေးကိုစန့်ကျင်ကြောင်းဟောပြောပွဲလုပ်ပြီးအဆုံးသတ်ခဲ့ပါတယ်။
လက်ရှိမှာဘီလက်မြေစက်ရုံကိုကြောင်မီးသွေးတွေတည်ယူတဲ့တင်မောကြီးတွေကြောင့်အဒရန်မြေကမ်းမပြိုလာတွေဖြစ်နေပါတယ်။ဒါအပြင်ဒေသခံတွေအနေနဲ့အဒရန်မြေရေကိုအရင်ကတောက်သုံးပေမဲ့လက်ရှိမှာမတုံးရဲပဲဖြစ်နေပါတယ်။ဒီကနေ့ဆန္ဒပြပွဲကိုကြိုင်မယောမြို့နယ်ကတန်ဃာတော်တွေ၊ကော့ပနော၊ကော့ဒွန်၊ကွမ်ငန်၊ကော့ဝမ်နဲ့နိတုံစတဲ့ကြေးရွာ73ရွာကဒေသခံတွေနဲ့ဒေသခံအရက်ဖက်အဖွဲ့အစည်းတွေတက်ရောက်ခဲ့ကြပါတယ်ရှင်။တောင်မီးသွေးတာအပေးစရို့RFA မြန်မာပိုင်းအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေတာပါရှင်။အချင်းတောင်တွေထဲမှာအချင်းသားဥယျာဉ်အစမတန်များပြားနေပြီးအများစုဟာမူရင်ဆေးဝါးမှုနဲ့အချင်းကျခံနေရသူတွေဖြစ်တယ်လို့မြို့သားလူခွင့်ရေးကော်မရှင်ရဲ့ဒုတိယဥက္ကဋ္ဌဦးစင်မြိုင်ကဒီကနေ့ပြုလုပ်တဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာပြောလိုက်ပါတယ်။ RFA တင်တော်ကိုဝင်းကိုကိုလက်ကတင်ပြထားပါတယ်ရှင်။မြန်မာနိုင်ငံမှာအချင်းထောင်ပေါင်း66ခုရှိပါတယ်။အဲ့ဒီအချင်းထောင်တွေကရှိခုကိုမြို့သားလူခွင့်ကော်မရှင်ကပြီးခဲ့တဲ့2016ခုနှစ်ကစစ်ဆေးခဲ့ပါတယ်။မြို့သားလူခွင့်ကော်မရှင်ကစစ်ဆေးခဲ့တဲ့အကျဉ်းထောင်10ခုရဲ့ဝန်ဆက်မှုဟာအကျဉ်းသားဥယျာဉ်6000ပဲရှိပေမဲ့လက်ရှိမှာအကျဉ်းသားဥယျာဉ် 7400 ကျော်ရှိနေတဲ့အကြောင်းနဲ့အဲ့ဒီအကျဉ်းသားတွေထဲမှာအကျဉ်းသားဥယျာဉ် 6000 ကျော်ဟာဝန်ရည်ဆေးဝါးနဲ့အကျဉ်းကျခံနေရတဲ့သူတွေဖြစ်တယ်လို့မြန်မာနိုင်ငံလူခွင့်ကော်မရှင်ဒုတိယဥက္ကဋ္ဌဦးစစ်မြိုင်ကပြောပါတယ်။2016ခုနှစ်တွင်စစ်ဆေးတဲ့အကျဉ်းထောင် 7000မှာဝန်ဆက်မှုက6000လက်ရှိက7466ဖြစ်တဲ့အတွက်ဝန်ဆောင်မှုက42ရာနှုန်းပုံနေတဲ့ပြတော်တော်ပဲကျက်တဲ့အခြေအနေကိုကျွန်တော်တွေ့ရတယ်။အဲ့ဒီကျွန်တော်တို့ဒီအချင်းကြတဲ့အထက်မှာအလုံးအချင်းမှုအချင်းသား6262ဦးကငွေရစေဝါမှုဖြစ်တဲ့အတွက်အချင်းသားအလုံးရဲ့83.69%ရာနှုန်းရှိပါတယ်။မြန်မာနိုင်ငံမြို့သားလူအခွင့်အရေးကော်မရှင်ရဲ့2016ခုနှစ်နှစ်ပတ်လည်အစည်းအကမ်းနဲ့ပတ်သက်ပြီးပြည်အောင်စုလွှတ်တော်ကိုဒီကနေ့ရှင်းလင်းတင်ပြရမှာဦးစစ်မြိုင်ကအဲ့ဒီလိုပြောတာဖြစ်ပါတယ်။အဲ့ဒီပြဿနာကိုဖြေရှင်းဖို့အတွက်တင့်တော်တဲ့နေရာတွေမှာအကျဉ်းထောင်တစ်တွေတည်ဆောက်ပြီးတော့လက်ရှိအကျဉ်းထောင်တွေကိုတော့အခြားနီးလနဲ့ပြောင်းလဲသုံးစွဲတင့်တယ်လို့လည်းပြောပါတယ်။ဒါအပြင်စစ်ရုံတွေမှာလူနာတွေကိုခြေထိတ်လက်ထိတ်ခတ်မဲ့အစားတီးကြားအခန်းတွေထားဖို့ဂျမုံငွေပေးတင်တယ်လို့လည်းဦးစစ်မြိုင်ကပြောပါတယ်။နယ်မြေရဲစခန်းတွေမှာအင်အားမလုံလောက်တဲ့အင်အားဖြည့်တင်ပေးဖို့ကျွန်တော်ဖြစ်ပါတယ်။နောက်အချုပ်သားများနဲ့ပတ်သက်လို့စားရေးတောင်းရေးနဲ့တောက်သုံးရေးအဖွံ့ဖြိုးရန်ပုံငွေမလုံလောက်တဲ့အတွက်ဘာသာငွေတွန်းညင်ပေးဖို့ကျွန်တော်တို့တင်ပြခဲ့ပါတယ်။နောက်ပြည်မှုပြည်ဆွဆွဲခံရတဲ့ကလေးတငယ်များကလေးတငယ်ဥပဒေအရတရားထင်ထင်ရမှာဖြစ်ပါတယ်။ဘို့တော့အချုပ်သားတွေမှာတရားမရှိတဲ့အတွက်တင်းတင်းဆောင်ဆောင်ရေးမှာအခက်အခဲဖြစ်တဲ့အတွက်ဒီကလေးတငယ်တွေအားလည်းသူတို့ရဲ့အခွင့်အရေးကထိခိုက်ရရှိပါတယ်။နောက်ဆေးရုံမှာကျွန်တော်တို့အချုပ်ကကတ်ဝတ်မရှိတဲ့အတွက်ဆေးရုံများမှာလူနာတွေကိုလက်ထိတ်ကချီထိတ်ခတ်ပြီးတော့ကျွန်တော်တို့ထိန်းသိမ်းတဲ့အတွက်သူတို့ရဲ့ဘုံသိက္ခာထိခဲ့ပါဒါဝင်ငယ်သောအပြင်ဆေးရုံတွေမှာတိကျအခန့်ဓာတ်ပါအသက်တော်တဲ့နေရာမှာထားရှိဖို့အတွက်ကျွန်တော်တို့ထောက်ခံတင်ပြခဲ့ပါအကျဉ်းသားလူနာတွေဆေးရုံကိုအချိန်မီရောက်ရှိဖို့အတွက်ဘ ਹੁ အကျဉ်းထောင်တွေမှာလူနာတင်ရင်တွေထားရှိတင်တယ်လို့လဲဦးစစ်မြိုင်ကအကြံပြုပါတယ်ရာဇဝင်လူစိုးတွေရဲ့မှတ်တမ်းတွေကိုစနစ်တကျပြုစုပြီးစောင့်ကြည့်တဲ့စနစ်ကိုပြန်ပြီးအကောင့်ထဲပို့ဖို့ကိုလဲဦးစစ်မြိုင်ကပြောပါတယ်။ရာဇဝင်လူစုများနဲ့ပတ်သက်တဲ့မှတ်တမ်းများစနစ်တကျပြုစုပြီးသက်ဆိုင်ရာနေနေရဲစခန်းမှာများမှထိမ့်သိမ်းစောင့်ကြည့်ပြီးစနစ်ကိုပြန်လည်အကောင့်ထဲပို့ရန်ကျွန်တော်တိုက်တွန်းခဲ့ပါတယ်။နောက်ပစ္စည်းများကိုထောင်ဝင်ထောင်ွက်ရှာဖွေတဲ့အခါမှာဘုံစိတ်ကထိခိုက်စေတဲ့ရှာဖွေခြင်းတွေဖြစ်လေရှိတဲ့အတွက်ကျွန်တော်တို့ခင့်မီ X-ray ရှာဖွေဆက်လိုအားမျိုးအနက်ကန်ကွေများအသုံးပြုပြီးရှာဖွေတာမျိုးဖြင့်ဆောင်ရွက်တင်ကြောင်းလည်းကျွန်တော်အကြံပြုခဲ့ပါတယ်။မြန်မာနိုင်ငံလူခွင့်ရေးကော်မရှင်ရဲ့အစည်းအခမ်းအနားကိုလာမယ့်ဇူလိုင်လ26ရက်နေ့မှာလွှတ်တော်ကိုယ်စားလှယ်တွေကပြည်ထောင်စုလွှတ်တော်မှာဆွေးနွေးပြီးအတည်ပြုမပြုဆုံးဖြတ်မှာဖြစ်ပါတယ်ခင်ဗျာ။အချင်းထောင်နေနဲ့ပတ်သက်ပြီးတော့အမျိုးသားလူခွင့်ရေးကော်မရှင်ရဲ့အစည်းအခမ်းအနားအကြောင်းကို RFA တနင်္လာကိုဝင်းကိုကိုလက်တင်ပြခဲ့တာပါရှင်။ပြည်သက်များရှင်မနက်ဖြန်ဇူလိုင်လ22ရက်စနေညဘက်မှာထုတ်လင်းမဲ့မေးပြရစီအောင်ဆိုတဲ့အစီအစဉ်မှာတော့အရက်ဖက်စစ်ဖက်ဆက်ဆံရေးဆိုတာပါလဲဆိုတဲ့ကောင်းစဉ်နဲ့ဆွေးနွေးကြမှာဖြစ်ပါတယ်။ပင်လိုက်ဆွေးနွေးမဲ့သူတွေကတော့မဟာဗျူဟာနဲ့ဘူဝါရလေးလာရေးအဖွဲ့လေးလာရေးအဖွဲ့ကဦးအောင်သူငိမ့်နဲ့အတူတင့်ဘဝမဂ္ဂဇင်းတာဝန်ခံထုတ်ဝေခဲ့တဲ့ဦးတင်မောင်တန်းတို့ဖြစ်ပါတယ်။ပါဝင်မေးမြန်းဆွေးနွေးခြင်းသူတွေအနေနဲ့တယ်လီဖုန်းနံပါတ် 399-5364-4329 နဲ့399-5364-4269တို့ကိုဆက်သွယ်မေးမြန်းနိုင်တဲ့အကြောင်းကိုလည်းသိပေးရပါတယ်ရှင်။ဒီညအတွက်ရုပ်မြင့်သံကြားအစီအစဉ်တွေကိုဒီမာရီယန်နာပြီးတော့ရေဒီယိုအစီအစဉ်တွေကိုဆက်တိုက်ထုတ်လင်းသွားမှာပါရှင်။
်